မန္တလေးတိုင်းထဲမှာစစ်စင်ရေးစတင်နေပြီလို့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကာကွယ်ရေးဝန်ကြီးဌာနကပြောပါတယ်စစ်စင်ရေးကိုရှမ်းမန်စစ်စင်ရေးလို့နာမည်ပေးထားပြီးရှမ်းပြည်မြောက်ပိုင်းနဲ့ဆက်ဆက်နေတဲ့မန္တလေးတိုင်းထဲကိုပါပီတူကာကွယ်ရေးတပ်မတော်နဲ့တော်လှန်ရေးအင်အားစုတွေကထိုးဖောက်ဝင်ရောက်စစ်ဆင်နေတယ်လို့အန်ယူဂျီကာကွယ်ရေးဝန်ကြီးဌာနကဇွန်လ29ရက်နေ့မှာအသိပေးထုတ်ပြန်ထားပါတယ်ရှမ်းပြည်မြောက်ပိုင်းနဲ့မန္တလေးတိုင်းစစ်စင်ရေးနယ်မြေတွေထဲမှာပီတုကာကွယ်ရေးတပ်မတော်မန္တလေးမိုးကုတ်ဗျူဟာကတပ်ရင်း၄ရင်းအမတ်53တပ်ရင်းကြောင်မဲခရိုင်အထူးတိုက်ခိုက်ရေးတပ်ဖွဲ့ပြုံးလွင်ခရိုင်ပကဖမိုးကုတ်မြို့နယ်ပကဖမတရားမြို့နယ်ပကဖတို့ပါဝင်ပြီးကြောင်မဲနှောင်ချုံမိုးကုတ်မတရားစစ်မျက်နှာတွေမှာမဟာမိတ်တိုင်းရင်းသားတော်လှန်ရေးအဖွဲ့တွေနဲ့အတူတိုက်ပွဲဝင်နေတယ်လို့ဆိုပါတယ်ရှမ်းပြည်မြောက်ပိုင်းမှာဇွန်လ25ရက်နေ့ကပြန်လည်စတင်တဲ့2029စစ်စင်ရဲ့အပိုင်းနှင်းနဲ့အတူဟန်ချက်ညီစစ်စင်မှုတွေကိုပီတုကာကွယ်ရေးတပ်မတော်တပ်ရင်းတပ်ဖွဲ့တွေကဆင်နွှဲနေပြီးရှမ်းပြည်မြောက်ပိုင်းနဲ့မန္တလေးတိုင်းမှာအောင်ပွဲတွေဆက်တိုက်ရရှိနေတယ်လို့ NUG ကာကွယ်ရေးဝန်ကြီးဌာနကပြောပါတယ်